နစ်ကတော့အခုဆွစဉ်နေပေမဲ့ဒုနှဦးကခုရောက်ရှိနေတဲ့ဒုနှဦးရဲ့နေရာမှာပါပဲ။သူတို့နှစ်ဦးလည်းမနစ်ကဒီလိုအချိန်မှာအရန်ကိုရင်ခုန်ဆစ်လို့ရှာခဲ့ရပါတယ်။အခုတော့ရင်ခုန်နေမယ်လို့ထင်ပါတယ်။နေဘဝတွေရဲ့ကူစား။ဟုတ်ကဲ့ပါ။ဒါဆိုရင်တော့ဒီနှစ်ရဲ့ Miss Universe မှာ2020ဆုရှင်ကိုကြေညာပေးပါတော့မယ်ရှင်။ချစ်ချင်မြောက်မဲဆက်ကြဝလာမြန်မာပြိုင်ပွဲကြီး Miss Universe မြန်မာ2020 winner ဆုရှင်ကတော့ဟာခါကိုဇာပြူလာမဲ့သူဇာဝင်ဝင်ဖြစ်ပါရဲ့ရှင်ညာဝန်တော်ပြုကုန်ရပါတယ်ချစ်ချင်နေမိပါအောင်ရှင်နင်းညမှာတိုက်တဲစုများစွာနဲ့အတူရှစ်ချိန်မြောက်မယ်ဆက်ကြဝလာမြန်မာပြိုင်ပွဲကြီးရဲ့ Miss Universe မှာ2020 winner ဆုကြီးကိုပါစုကူးသွားနိုင်တာဖြစ်ပါတယ်အလှပဆုံး crown ကြီးကိုလည်းပိုင်ဆိုင်နိုင်ခဲ့တာဖြစ်ပါရဲ့ရှင်အရန်ကုန်ယူရပါတယ်ဝမ်းသာရပါတယ်ညီမလေးစစ်စစ်တက်ကလေးစစ်စစ်များကြီးတောင်းရင်Okay, ဆက်လက်ပြီးတော့ first runner up ကိုလည်းချင်းမြေပေးပါအောင်ရှင် Miss Universe မှာ2020ရဲ့ first runner up ဆုရှင်ကတော့ညဝရီကိုစားပြုလှမယ်ဟန်လေးဖြစ်ပါရဲ့ရှင်ဟန်လေးထွက်လည်းအများကြီးကုန်ယူပါရယ်ကျမတွေအခုကတော့ကျမတို့ရဲ့အသစ်ဆက်ဆက် Miss Universe မြန်မာ2020ဟာထားကိုစားပြုလာမယ်သူစားဝင်လုံရဲ့ first walk ဖြစ်ပါရဲ့ရှင်ပြည်ပြုံဝန်တာပြုံးနေတယ်ဖြစ်ပါတယ်သူကတော့69ချိန်မြောက် Miss Universe ပြိုင်ပွဲကြီးကိုမြန်မာနိုင်ငံကိုစားပြုအနေနဲ့တွားရောက်ရှင်ပြိုင်ခွင့်ရရှိတော့မှာဖြစ်ပါရဲ့ရှင်Congratulations ha ha ဇာဝင်လို့ရင်အများကြီးကုန်ရပါရဲ့ရှင် Okay tomorrow ဆူရရှိကြတဲ့ top 6အစမဲ့များနဲ့အတူတူအမတ်တရားဓမ္မရိုက်ကူးတော့မှာဖြစ်ပါရဲ့ရှင်တောက်ပါဆုံးအပြုံးနေတဲ့ဒီဓာတ်ပုံရိုက်ခံပေးပါအောင်ရှင် Miss Universe မှာ2020အနေနဲ့ကတော့69ချိန်မြောက် Miss Universe ပြိုင်ပွဲကြီးမှာတွားရောက်ရှင်ပြိုင်ခွင့်ရရှိမှာဖြစ်ပြီးတော့ကျင်းရှိတဲ့အလှမယ်5ဦးဒီလည်းအခြားသောနိုင်ငံတကာပြိုင်ပွဲများကိုအသီးသီးတွားရောက်ရှင်ပြိုင်ခွင့်ရရှိအောင်မှာဖြစ်ပါလိမ့်ရှင်ဒီအတွက်လည်းကျွန်တော်အများကြီးမျှော်လင့်နေပါမယ်မြန်မာနိုင်ငံကိုစားပြုအနေနဲ့နိုင်ငံတကာကဘာကတည်အောင်ကြိုးစားပြီးခဲ့ပါအောင်ရှင်Okay, tomorrow.